အားလုံးဝင်မင်္ဂလာပါဗျကျွန်တော်အခုပထမဆုံးပြောင်းပြမယ်ဖုန်းကတော့လက်ရှိမှာကျွန်တော်ဇော်ဂျီသုံးနေတယ်အခုဒီနေ့ Unicode ကိုဘယ်လိုပြောင်းမလဲဆိုတာကိုကျွန်တော်ရဲ့ဇော်ဂျီလက်ရှိအသုံးပြုနေတဲ့ Mi Mix 2S မှာပြောင်းပြမှာပဲဖြစ်ပါတယ် Mi ဖုန်းเนี่ยဇော်ဂျီ Uni ဇော်ဂျီပြောင်းရတာအင်မတန်လွယ်ကူပါတယ်ကျွန်တော်တို့ Themes တွေကိုပထမဆုံးဝင်ရပါမယ်ဗျပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ကိုအကောင့်ရှိရဲ့ my account ဆိုတဲ့နေရာကိုသွားမယ်။ပြီးရင်နောက်တစ်ခုက font ဆိုတဲ့တဲ့ကိုကျွန်တော်တို့ဝင်ပါမယ်။ဒီမှာဆိုလို့ရှိရင်ကျွန်တော်လက်ရှိ Zoji အသုံးပြုထားတဲ့ font တွေကိုတွေ့ရမှာပါ။ကျွန်တော် default ပဲရွေးလိုက်ပါမယ်။ default ရွေးရတဲ့မိဖုန်းတွေအကုန်လုံးက Unicode ရပါတယ်။ဒီအတွက်ကြောင့်ကျွန်တော်အခု default ရွေးလိုက်ပါမယ်။ apply လုပ်ပြီး reboot ကျသွားပါလိမ့်မယ်။reboot ပြန်တက်လာပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့ Timi Mix 2S က Unicode ကိုအောင်မြင်မြင်အသုံးပြုလို့ရတော့မှာပဲဖြစ်ပါတယ်။ဟာ reboot ပြန်တက်လာပါပြီ။ Unicode အသုံးပြုလို့ရတော့မှာပါ။စမ်းသပ်ကြည့်ပါမယ်။ဒါပထမဆုံးကျွန်တော်တို့ operator တွေကပို့လာတဲ့ message ကိုကြည့်ပါမယ်။အရှိရက်ကပို့ထားတာဆိုလို့ရှိရင်ဒါကျွန်တော်တို့မမြင်ရဘူးပေါ့နော်။မာဒါရီဇော်ဂျီနဲ့ပို့လာတဲ့ operator ရဲ့ message ကိုကျွန်တော်တို့မမြင်ရတော့ပါဘူး။ Unicode နဲ့အသုံးပြုထားတဲ့ operator ရဲ့ message ကိုပဲကျွန်တော်တို့မြင်ရတော့မှာပါ။ဒီအောက်ကကျွန်တော်တို့Unicode ပါဒါအပေါ်ဇော်ကြည့်ပါ Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ထပ်ပြီးတော့နောက်တစ်ခုမေးကြတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ Gbox ကိုမသုံးတတ်ဘူးဒါဆိုလို့ရှိရင်ကျွန်တော်အလွယ်ကူဆုံးဘာနဲ့သုံးမလဲကျွန်တော်ကတော့ပုဂံ Keyboard ကိုပဲရွေးထားပါတယ်ပုဂံ Keyboard မှာကျွန်တော်တို့ဇော်ကြည့်မှာရှိုက်တယ်လို့မျိုးပဲကျွန်တော်တို့ရှိုက်လို့ရပါတယ်ဒါကတကယ်တော့အခု Unicode ပါဒါအခုကျွန်တော် Unicode ရိုက်တဲ့အတိုင်းပဲအဲ sorry Zoji ရိုက်တဲ့အတိုင်းပဲကျွန်တော် Unicode font ကိုရိုက်တော့တာပါပြီးရင်နောက်တစ်ခုကဒီ Began Keyboard ကိုကျွန်တော်တို့ဝင်လိုက်မယ်ဆိုလို့ရှိရင် तू က font ကျွန်တော်တို့သုံးထားတဲ့ font ကို तू ကစစ်ပေးပါတယ်အဲ့မှာ तू ရေးပြထားပါလိမ့်မယ်သင်ရီ font ဒီ Unicode ကိုအသုံးပြုထားပါသေးတယ်ဟုတ်ပါတယ်ပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်တို့ဒီမှာသူက Uni Zoji Converter ပါပြီးသားပါဒါကတော့ကျွန်တော်အကြိုက်ဆုံး Android Keyboard တွေထဲမှာကျွန်တော်အကြိုက်ဆုံး Began Keyboard ပါဒီမှာကျွန်တော်တို့ Zoji ရိုက်တယ်လို့ပဲရိုက်လို့ရပါကျွန်တော်အခုဆက်ပြီးပြောင်းပြမယ့် phone ကတော့ ROG 2လို့ခေါ်တဲ့ Asus ကထုတ်တဲ့ gaming phone ကိုပဲဖြစ်ပါတယ်ဒီမှာကျွန်တော်စာရိုက်နေကြတိုင်းရိုက်ပါမယ်ဒါဆိုရင်တော့အကုန်လုံးသိကြပါတယ်ဒါခုကျွန်တော်ဇော်ဂျီနဲ့ရိုက်နေတာဖြစ်ပါတယ်။ဘယ်မှာပြောင်းမလဲဆိုလို့ရှိရင်ကျွန်တော်တို့ setting ထဲကိုသွားလိုက်ပါ။ search setting ထဲမှာ font လို့ရိုက်ထည့်လိုက်ပါ။ရိုက်ပြီးရင်ကျွန်တော်တို့ဝင်လိုက်မယ်။ဝင်ပြီးရင် font style မှာကျွန်တော်တို့ဇော်ဂျီ1လို့ယူထားရနေပြီးတော့ default font ကို change ပေးလိုက်ပါ။သူကတော့ restart မချခြင်းလည်းရတယ်။ restart မကြသွားဘူး။ဒါမဲ့ change တော့ပါလိမ့်မယ်။ခုနကကျွန်တော်မြန်မာစာဆိုပြီးတော့ဇော်ဂျီနဲ့ရိုက်ထားတဲ့ဟာအခု Unicode ဖြစ်သွားတဲ့အတွက်မမြင်ရတော့ပါဘူးမြန်မာကီးဘုတ်လည်းချိန်တော့ပါပြီအဲပြီးရင်ဒီမှာကျကျွန်တော်တခုပြချင်တာကျွန်တော်တို့ Gbox နဲ့ဘယ်လိုရိုက်မလဲပေါ့နော်တကယ်ပြီး Gbox နဲ့ရိုက်မယ်ဆိုရင်ဘာတွေခက်ခဲသွားနိုင်မလဲတကယ်တော့ Gbox နဲ့ရိုက်ရတာဘာမှတော့ထူပြီးခက်ခဲတော့မှာမဟုတ်ပါဘူးအာပြီးပြီဆိုလို့ရှိရင်ကျောင်းပြမှာကတော့ Samsung Galaxy Note 9မှာပဲဖြစ်ပါတယ်ဒီကောင် Samsung Galaxy Note 9ကတော့ကျွန်တော်တို့ပြောင်းဖို့လို့ကအင်မတန်လွယ်ကူပါတယ်
ဘာလဲဆိုလို့ရှိရင်ကျွန်တော်တို့စတိန်ထဲကိုပထမအဆုံးသွားလိုက်မယ်ပြီးပြီဆိုလို့ရှိရင် general management ထဲကိုဝင်လိုက်မယ်ဝင်ပြီးပြီဆိုလို့ရှိရင် language and import ထဲကိုဆက်ဝင်မယ်အဲ့မှာကျွန်တော်တို့ဆက်ဝင်ရမှာ english zoji ဆိုတဲ့နေရာမှာကျွန်တော် add language လုပ်လိုက်မယ်ရိုးရိုး english ကိုထားလိုက်မယ်ရိုးရိုး English ကိုထားလိုက်မယ်ကျွန်တော် United States ကိုရွေးလိုက်မယ်ပြီးရင်ဒီဟာမှာ तू ကဟိုဟာ keep current လာဒါမှမဟုတ် set at default လာလို့မေးတဲ့အချိန်မှာကျွန်တော် set at default ထားလိုက်မယ်အဲ့တော့ဆိုလို့ရှိရင်ကျွန်တော်တို့က Zoji ကနေပြီးတော့ Unicode ကို auto change ပြီးသားဖြစ်သွားလိမ့်မယ်ဘယ်မှာသွားပြီးတတိထားမိလဲဆိုလို့ရှိရင်အခုဒီနေရာမှာခုနကဆိုလို့ရှိရင်မြန်မာဆိုတာ Zoji မှာမှန်နေပြီးတော့ Unicode မှာမြန်မာဆိုတာမှားနေတာတတိထားမိမှာပေါ့အခုကျွန်တော်က United States English ကို default ရွေးလိုက်ပြီအဲ့ဒီတော့ကြောင့်မလို့ကျွန်တော်ရဲ့ဒီခု Samsung Galaxy Note 9 က Unicode font ကို auto change သွားပြီပဲဖြစ်ပါတယ်အခု operator တွေက Zoji နဲ့ပို့ထားတာတွေကိုကျွန်တော်တို့မမြင်ရတော့ပါဘူး Unicode နဲ့ပို့တာတွေကိုပဲကျွန်တော်တို့မြင်ရတော့မှာဖြစ်ပါတယ်ဒါ Samsung Note 9 ကိုချိန်ပြီးပါ Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဆက်ပြီးတော့မှာ iPhone iOS 13မှာ Unizoji ကိုလို့ချိန်ပြီးပြောပြပါမှာတော့ iPhone 7 Plus iOS 13မှာကျွန်တော်တို့ Unizoji ဘယ်လိုပြောင်းမလဲဆိုတာပါ iOS 12မှာဆိုလို့ရှိရင်တော့ကျွန်တော် iOS 12တင်ထားတဲ့ဟိုမှာရှိတော့လို့ iOS 12မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကသွင်းလာတဲ့ Zoji profile ကိုဖြုတ်ပြလိုက်အောင်ပါပဲဒီမှာတော့ကျွန်တော်တို့က default ကို Zoji ရော Junior ပါလာပြီဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ change ရမှာဖြစ်ပါတယ်အဲ့တော့ general တွေကိုသွားပြီး found ထဲကို sorry found ထဲဟို iOS 12 solution ကျွန်တော်တို့ found ထဲမှာရှိတဲ့ Zoji profile ကိုဖြုတ်ပြလိုက်ရင်ရပါတယ်ဒီမှာကျကျွန်တော်တို့က language and region တွေကိုဆက်သွားရပါမယ်ဆက်သွားပြီးပြီဆိုလို့ရှိရင်じゃကျွန်တော်အခု Zoji အမှန်ချစ်ထားတဲ့ဟာကို standard recommended ဆိုတာကိုအမှန်ချစ်ပေးလိုက်အောင်လေ language က Zoji ကနေ Unicode change တော့မှာပဲဖြစ်ပါတယ်အဲဆိုလို့ရှိရင်သူ setting language လုပ်ပြီးပြန်တက်လာရတယ်ကျွန်တော်တို့ရဲ့ iPhone 7 Plus က Zoji ကနေ Unicode font ကိုပြောင်းသွားပြီပဲဖြစ်ပါတယ်ကျွန်တော်တို့ operator တွေကပို့ထားတဲ့ Zoji font နဲ့စာတွေကိုမြင်ရတော့မှာမဟုတ်ပါဘူးဒါတွေက operator တွေက Zoji နဲ့ပို့ခဲ့တဲ့စာတွေပဲဖြစ်ပါတယ်။ဒီနေ့ဝင်ထားတဲ့ဒီ today ဆိုပြီးတွေ့မှာပေါ့။ဒီနေ့ဝင်ထားတာတွေဒီ Unicode နဲ့ဝင်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ phone က Unicode ကိုပြောင်းသွားပြီပဲဖြစ်ပါတယ်။ဒါကိုအကယ်၍ကိုက Zoji ပြန်ပြောင်းချင်တယ်ဆိုရင်လွယ်ပါတယ်။ iPhone language လွယ်ပါတယ်ခုနလိုပဲကျွန်တော်တို့ language နေရာမှာဒီ language နေရာမှာမြန်မာစာနေရာမှာ Zoji လို့ရွေးပေးလိုက်ုံနဲ့ဒီဖုန်းက Zoji ပြန်ဖြစ်ပြီးပြန်ဖြစ်သွားမှာပါပဲ Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ Black Shark 2တွေရော Black Shark 2ကတော့ငကိုကလေးကကျွန်တော် Zoji မထည့်ထားပါဘူး Unicode နဲ့ပဲအသုံးပြုထားတာဖြစ်ပါတယ်ဘာကြောင့်ကျွန်တော် Black Shark 2မှာ Unicode ကိုအသုံးပြုထားရလဲဆိုရင်ထည့်ဖို့နည်းနည်းလေးခက်လို့ပါပြီးရင်နောက်တစ်ခုကကျွန်တော်ပြကျင်တာဒီမှာMN font converter ဆိုတာဒါ developer ကိုမြန်မင်းဆိုးဆွဲထားတဲ့ Zoji Uni ပြောင်းတဲ့ software လေးပါဒါဆိုလို့ရှိရင်ကျွန်တော် Unicode နဲ့ရေးထားတာပါဒီမှာဒါ Zoji ပါဒီဟာဆိုလို့ရှိရင်ကျွန်တော်တို့ git copy ယူလာတဲ့စာတွေကို paste လုပ်လို့ရပါတယ်ကျွန်တော်သွားပါမယ်ဒီ font ကအလုံးကကျွန်တော်ဒါ Unicode ပဲရှိတာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်အပေါ်မှာ unicode နဲ့ရေးထားတာအောက်မှာ zoji နဲ့ရေးထားတာပါဒီဟာကို copy text လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဖတ်ချင်တဲ့အစာကိုဒီထဲကိုလာပြီးတော့ paste pattern လုပ်လိုက်တာနဲ့ကျွန်တော်တို့ကဖတ်သွားမှာပါကျွန်တော်ကိုကူးခဲ့တဲ့စာဒီ unicode ဆိုရင်ဒီနား unicode ကိုရွေး paste လုပ်ပေးလိုက်ပါအဲ့ကဲ zoji ဆိုရင် zoji ကိုရွေးပြီးတော့ paste လုပ်ပေးလိုက်ပါကျွန်တော်က unicode ယူလာတဲ့အတွက်ကြောင့်မလို့unicode ကိုရွေးပြီး paste လုပ်ပေးလိုက်ပါတယ်ပြီးတော့ကျတော့အဲ့ဒီဟာကို zoji ဘက်နှိပ်လိုက်တယ်ねခုနဒီဘက် unicode
နဲ့ရေးထားတဲ့ဒီများဖောင်ကိုကျွန်တော်ဒီဘက်မှာဇော်ကြည့်အနေထားနဲ့မြင်ရမှာပဲဖြစ်ပါတယ်ယူနီကုတ်ဖောင်ပြီမဲ့ကွန်ဗာတာထဲမှာဇော်ကြည့်အနေထားနဲ့မြင်ရပါတယ်အဲ့တော့ကိုက reply ပြန်ချင်တယ်မလားလွယ်ပါတယ်ဘာလို့ရမှာလဲဆိုတော့ကိုဖုန်းထဲမှာရှိရဖောင်နဲ့ပဲရေးလိုက်ပါကျွန်တော်ဒါကျွန်တော်လက်ကောက်ကဇော်ကြီးကိုဒီချိန်ထိလွှမ်းနေတော့မှာပဲမြန်မာစာမြန်မာစကားဒါတော့လက်ရှိကျွန်တော် Gboard ကိုအသုံးပြုထားတာပါပကံ Keyboard ကိုမသုံးထားတော့ပါဘူးဒါဆိုကျွန်တော် Unicode နဲ့ရေးလိုက်တယ်ဒီမှာကျွန်တော်ဇော်ကြီးချိန်ကြည့်လိုက်တယ်မြင်ရပါတယ်ပြီးရင်နောက်တစ်ခုကကျွန်တော်တို့ content တွေကိုဘယ်လိုချိန်မလဲအဲ့တော့ကျွန်တော်တို့ဒီနောက်မှာရှိပါတယ်မြင်ရလားမသိဘူးunique content converter ဆိုတာဒီထဲမှာကျွန်တော်တို့ကသွားလိုက်လို့ရှိရင်ဇော်ကြီးကနေပြီးတော့ unicode ကိုပြောင်းမှလား unicode ကနေဇော်ကြီးကိုပြောင်းမှလားဆိုတာကိုရွေးချယ်လို့ရပါတယ်ဒီ developer တော့ကိုနေဆန်းဦးပါကိုနေ shine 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 ကိုနေ shine ဦးပါကျေးဇူးများအိတ်တင်ပါတယ်ဗျာဒီ software လေးကိုရေးပေးတဲ့အတွက်ဒီ phone content မှာရှိတဲ့မြန်မာနာမည်ကိုဇော်ကြီးကနေ unicode unicode ကနေဇော်ကြီးကို cloud တစ်ချက်နဲ့ယုံနဲ့ပြောင်းပေးနိုင်ပါတယ်တဲ့ကျွန်တော်တို့ဒီ cloud ကလေးကိုနှိပ်ပြီးပြောင်းလိုက်အောင်ပါပဲဒါဆိုလို့ရှိရင်ကျွန်တော်တို့ phone content နဲ့မှာမှတ်ထားသမျှဇော်ကြီး content တွေအကုန်လုံး unicode ကိုချိန်သွားမှာပဲဖြစ်ပါတယ်ပြီးရင်နောက်တစ်ခုကကျွန်တော်ဆက်ပြီးပြချင်တာကတော့ကျွန်တော်တို့ Gboard အသုံးပြုနေကျွန်တော်အခု Black Shark 2မှာ Gboard အသုံးပြုနေကိုကျွန်တော်ပြသသွားမှာပဲဖြစ်ပါတယ်ကျွန်တော်တို့ notepad ထဲကိုဝင်ပြီးအစ်စ်ခေါ်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော် Burmese ဒါ Gboard ပါပဲပြီးရင်ကျွန်တော် Burmese handwriting ဆိုတာရှိပါတယ်ဒီမှာပါဒါ Burmeseပြီးလို့ရှိရင်ဒါကိုကြာကြာနှိပ်ထားလိုက်ပါမစ်ဟန်ရိုက်တင်းဆိုတာရှိပါတယ်ဒီမှာကျွန်တော်တို့ဟန်ရိုက်တင်းနဲ့ရေးလို့ရပါမယ ဒါတော့အခုလက်ရှိ Gboard ရဲ့ handwriting ကိုကျွန်တော်သုံးထားတာပါဒါဆိုလို့ရှိရင်ကျွန်တော်တို့ Gboard မှာအောက်ဆင့်တွေကိုဘယ်လိုရေးမလဲကျွန်တော်တို့ရှိပါတယ်ဘာလဲဆိုလို့ရှိရင်ထားပါတော့ကျွန်တော်နာမည်ဆိုရင် Shen T အောင်ပါအဲ့တော့နောက်ငယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ plus sign လေးကိုနှိပ်ရပါတယ်တောင်းဝန်းဘူးတွေကိုနှိပ်လိုက်ပါအဲ့ဒါဆိုလို့ရှိရင်နားငယ်နဲ့တာဝန်ဘူအော်တိုနှလုံးစင်ဖြစ်တော့ပါလိမ့်မယ်။လုံးကြီးတင်ဆန်ခတ်။ဒါကျွန်တော်နံပါတ်နှလုံးစင်အေးနီးပါ။ तू ကဘာလဲဆိုလို့ရှိရင်ဒီနားက shift လေးကိုနှိပ်ပြီးတော့ plus sign ခေါ်လိုက်တာနဲ့ကျွန်တော်တို့ရေးလို့ရပါတယ်။ငတ်တသေးတင်တာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒီ plus sign လေးနဲ့ပဲကျွန်တော်တို့တောက်လျှောက်သွားလို့ရပါတယ်။ဒါလေးပါအဲ့ဒီ plus sign လေးတော့လိုပါတယ်။ဒီလောက်ဆိုလို့ရှိရင်ကျွန်တော်ပေါ်တာ၄ Uni ဇော်ကြီးဇော်ကြီး Uni content တွေချိန်းတာအစအကုန်အဆင်ပြေမယ်လို့မျှော်လင့်ပါတယ်ခင်ဗျာအကြိမ်အဆင်မပြေတာရှိရဲဆိုလို့ရှိရင်လည်းကျွန်တော်တို့ Sea Connect ကိုလာခဲ့ပါအခမဲ့ချင်းပြေဖို့အဆင်သင့်ပါပဲဗျာကျေးဇူးများအိတ်တင်ပါတယ်ဗျာ